ကျွန်တော်တို့လည်းဒီတက်တဲ့အနာလေအနာမျိုးရှိရင်တချို့ကတည်တတ်တယ်တချို့ကမတည်တတ်တဲ့အနာမနေ့ကခုံကျိုးလို့ပြုတ်ကြသွားတယ်အဲ့ဒီအမျိုးသမီးတည်တတ်တဲ့အနာမတည်ဘူးမတည်ဘူးအခုဆရာဟိုစားဆရာဘုန်းတော်ကျိုးတော့အောက်ကြပါတည်တတ်တဲ့အနာမဟုတ်ဘူးတို့တော့တည်တတ်တဲ့အနာဆိုတာရှိရဲ့ဒီနေ့ကျွန်တော်တို့ခိုင်းနိုင်ငံမှာနေတဲ့ခါမှာ AI ကျဆရာကိုလွယ်လွယ်နေတယ်ပုံလားနောက်တော့ကျွန်တ